မမဝိုင်းမကြည့်မဲနဲ့ဘာတွေတယောက်တည်းစားနေရတာ လေချူသီးလေစကိုင်းကနေပြီးတော့လက်ဆောင်ပို့ပေးလိုက်တာဒီလိုမျိုးပုံလိုက်အရှမ်းကိုချိုးอ่ะနော်အလုံးလေးကတော့ခတအားမကြည့်ဘူးပေါ့နော်ဒါပေမဲ့သူ့ရဲ့အချိုးကတော်တော်လေးလေးလေးပင်ပင်ရှိရသေးလားအမလေးလေချူသီးနဲ့ဇလန်းကလည်းလေရှိရသေးလားဟာတာပြောပြမယ်မမဝိုင်းကကြွားစေးချောင်းကိုကြတော့မန္တလေးကနေပြီးတော့တက်ခဲ့ရဆို6နှစ်9နှစ်လောက်မန္တလေးမှာနေခဲ့တာဆိုတော့လေမန္တလေးဘက်မှာကြတော့လေချူသီးကအရန်ပေါ်ရင်စကိုင်းကထွက်တာဆိုတော့ကွယ်မန္တလေးထိကတော့တေချာပေါက်ရောက်တော့ကျောင်းတက်နေတဲ့အတော်တွင်မှာလေချူသီးတွေကအရန်ခဏစားခဲ့ရကျောင်းလဲပြီးသွားရန်ကုန်ကိုရောက်လာတဲ့အချိန်မှာတရုတ်တန်းကိုရောက်စားလေးရောက်တော့တရုတ်တန်းမှာတရုတ်နှင်းသီးတွေရမယ်တရုတ်နှင်းသီးတွေဆိုဘာလေးဘောတရုတ်နှင်းသီးဘောတရုတ်တန်းဆိုတရုတ်နှင်းသီးဆိုတော့ငါလည်းခါမစားဘူးဘောဘာကြီးလဲဆိုသွားကြည့်လိုက်လေချူသီးတွေဖြစ်တကယ်ဆိုးအောင်အမျိုးနဲ့တစ်မျိုးအခေါ်မတူတာပေါ့နော်မှန်ကြတော့စကိုင်းနှင်းသီးဖြစ်ကမှာနော်တဲလုံးလေးတို့ရောဒီအသီးကိုဘယ်လိုခေါ်ကြလဲတစ်လုံးကိုဒီမျိုးယူလိုက်တယ်ပေါ့နော်ယူပြီးသွားပြီဆိုတာနဲ့သူကဒီလိုလေးညှစ်လိုက်တယ်ဆိုရင်ကဲထွက်သွားပြီမမဝိုင်းဘာလို့ခွာပြရလဲဆိုတော့အယူကိုကလေအဲ့ဒါဗစက်ကြီးနဲ့ကြိုက်ခွာလို့တကယ်တမ်းကျတော့လက်လေးနဲ့ခွာရုံလေးရတော်တော်ချွာဒါလေချူသီးရလေတခြားဘယ်မျိုးတွေထွက်သေးလဲဟောမမဝိုင်းကကြတော့စကိုင်းတစ်မျိုးတွေကပဲထွက်တယ်လို့ထင်တာပေါ့နော်အဲစားဖို့တဲ့ထဲမှာလဲစကိုင်းကလေချူသီးရတော့ပို့ပြချိုးတယ်တဲတုံးလေးတို့ရောဘယ်မျိုးကလေချူသီးကိုစားဘူးလဲ